ဒီစီမာ TV ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့မြန်မာနိုင်ငံသူနိုင်ငံသားတွေအနေနဲ့မြန်မာကိုကဘာအတိအောင်တက်ဆွမ်းသလောက်ကြိုးပမ်းနေကြပါတယ်။ဒီလိုမျိုးတက်ဆွမ်းသလောက်ကြိုးပမ်းနေကြသူတွေထဲမှာတော့ကဘာအလယ်မှာမြန်မာနိုင်ငံကိုဆောင်နိုင်ခဲ့သူတယောက်နဲ့မိတ်ဆက်ပေးခြင်းပါတယ်။သူကတော့ပြီးခဲ့တဲ့ဧပြီလမှာအီတလီနိုင်ငံစပိုလီတိုမြို့မှာကျင်းပခဲ့တဲ့ကဘာအပျော်တန်းစစ်တူရင်တခွန်ဆိုင်ပြိုင်ပွဲမှာချန်ပီယံဆုရရှိခဲ့တဲ့ကိုဝင်းထွန်းပဲဖြစ်ပါတယ်။အခုကိုဝင်းထွန်းတွေ့ဆုံပြီးပြိုင်ပွဲတစ်လျှောက်မှာတွေ့ကြုံခဲ့ရတဲ့အတွေ့အကြုံတွေကိုမေးမြန်းသွားမှာပဲဖြစ်ပါတယ်။အကိုမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါဗျဒီလိုကမ္ဘာအပျော်တန်းစစ်တူရင်တခွန်ဆိုင်ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခဲ့ပုံလေးသိချင်ပါတယ်ရှင်အဲဒီလက်ရည်စံနှုန်း2300အောက်ကမ္ဘာအပျော်တန်းစစ်တူရင်ပြိုင်ပွဲကိုကျွန်တော်နဲ့စီတူနဲ့မြန်မာလူတွေနှစ်ယောက်ပေါ့တောအောင်ရှင်ပြိုင်ပြခဲ့ပါတယ်ရှင်ပြိုင်ပြခဲ့တဲ့ကြောင်းလေးကတော့ဒီပြိုင်ပွဲကျင်းပရေးကော်မတီကနေပြီးတော့နိုင်ငံတီးတီးမှာရှိတဲ့စစ်တူရင်ဖွဲ့ချုပ်တွေကိုသူတို့အွန်လိုင်းကနေပြီးတော့လုပ်ခဲ့တဲ့၄လောက်ကဖိတ်စာပို့ပါတယ်အဲအဲ့ခါမှာကျွန်တော်တို့အဖွဲ့ချုပ်ဥက္ကဋ္ဌဦးမောင်လင်းကနေပြီးတော့အသိရှိပြီးတော့ကျွန်တော်တို့အဲ့ဒီချိန်တုန်းကလွန်ခဲ့တဲ့3လလောက်ကကျွန်တော်တို့စုစုပေါင်းမြန်မာပနမလက်ရည်စင်ကစားသမား16ယောက်အောင်ဆန်းခွဲစစ်တွင်ဖွဲ့ချုပ်မှာပြိုင်ပွဲကစားနေတယ်ဗျ။အဲ့ဒီချိန်မှာဥက္ကဋ္ဌဦးမောင်လင်းကနေပြီးတော့ဒီပြိုင်ပွဲရှိတယ်ပေါ့။တော့ရောက်ရှင်ပြိုင်လို့ရတယ်။ရှင်ပြိုင်တဲ့အခါမှာသူကကန့်သက်ချက်ကလေးတွေရှိတယ်။ International Master, Grandmaster စတဲ့တိုက်တယ်ရထားတဲ့ကစားသမားတွေကဝင်ရောက်ရှင်ပြိုင်ခွင့်မရှိဘူး။နောက်ပြီးတော့လက်ရည်စံနှုန်း2300ကျော်တဲ့ကစားသမားတွေကတော့ရောက်ရှင်ပြိုင်ခွင့်မရှိဘူး။အဲ့ခါကျတော့ကျွန်တော်ရဲ့စီသူရဲ့နှစ်ယောက်ပေါ့ကျွန်တော်တို့နှစ်ယောက်ကတော့နည်းနည်းလေးအဲ့ကန့်သက်ချက်ကလေးတွေကိုမှီရဲပေါ့မှီတဲ့ခါကျကျွန်တော်တို့ကတွားရောက်ရှင်ပြန်ပြခဲ့ပါတယ်ဗျ။ဟိုဒီပြိုင်ပွဲကပေါ့နော်ဗနေရကြာကျင်းပပြီးတော့ဒီပြိုင်ပွဲရဲ့ပုံစံလေးကိုလည်းအလုံးသိအောင်လို့မျှဝေပေးပါအောင်။ပြိုင်ပွဲကဧပြီလ1ရက်နေ့ကနေစကစားတယ်ဗျ။ဧပြီလ10ရက်နေ့မှာပြီးတယ်။ပြိုင်ပွဲမှာကနိုင်ငံပေါင်းကျွန်တော်တို့လက်ရည်စံနှုန်း2300အောက်အတန်းမှာကပြိုင်ပွဲဝင်နိုင်ငံ28နိုင်ငံကစားသမားပေါင်းက64ဦးဝင်ရောက်ရှင်ပြန်ကြတယ်။အဲ့လိုကစားတဲ့အခါမှာကစားသမား64ဦးကနိုင်နိုင်ရှုံရှုံတယောက်ကိုပါပေါ့ကိုယ်ပွဲစီကစားရတယ်ဗျကိုယ်ပွဲပြီးတဲ့အချိန်မှာရရှိထားတဲ့ရမှတ်တွေကိုစုပေါင်းပြီးတော့အဲသူတို့ရဲ့အဆင့်တွေပေါ့နော်ပထမဒုတိယတတိယစတဲ့အဆင့်တွေကိုပြန်ပြီးတော့စီလိုက်တာဗျတပွဲနိုင်တမှတ်တည်ကြရင် point 5ရှုံလို့ရှိရင်တုံညပေါ့ဗျအဲ့လိုပေါ့ရအမှတ်ပေးတဲ့စနစ်ကအဲ့ဒါမျိုးနဲ့ကိုယ်ပွဲပြီးတဲ့အချိန်မှာအဲ့ဒီအမှတ်တွေကိုပေါင်းပြီးတော့ကျွန်တော်ကစုစုပေါင်း9ပွဲနိုင်တပွဲတည်တပွဲရှုံနဲ့9မှတ်ခွဲနဲ့လွတ်လွတ်ကျော်ကျော်ကျွန်တော်ကထမရရှိခဲ့ပါတယ်ဗျ။အဲဒီကဒီပင်ပွဲကသူကတပွဲကို5နိုင်6နိုင်လောက်ကြာတယ်ဗျ။ကြာတော့ကျွန်တော်က6ပွဲကစားရတာ6ပွဲကစားရတဲ့ခါကျတော့အဲ့လိုကစားနိုင်မှုအတွက်ကိုတပွဲကို5နိုင်6နိုင်ကြာတဲ့ပင်ပွဲကို6ပွဲစားတဲ့ကစားနိုင်မှုအတွက်ကိုကျွန်တော်တို့ကကိုခန္ဓာကြံ့ခိုင်အောင်အာဟာရပြည့်စုံစားရတယ်ပြီးတော့အေးဝအောင်အေးရတယ်နောက်ပြီးတော့ကျန်းမာရေးလေ့ကျင့်ခန်းပေါ့ကျန်းမာရေးလေ့ကျင့်ခန်းဆိုတာကဟုတ်ပါဗျာတနေ့ဟိုနိုင်ဘက်လောက်လမ်းလျှောက်တာမျိုးတို့ပုံမှန်ရေကူးတဲ့ခြင်းကရေကူးတဲ့ဟာမျိုးလေးလုပ်ပေးတာတို့ကျွန်တော်တော့ပိုက်ချခြင်းခတ်တာပေါ့ဗျာအဲအဲ့ဒါညနေတိုင်းပိုက်ချခြင်းခတ်ပြည့်တယ်ပြီးတော့အာဟာရပြည့်စုံစားတယ်ပြီးတဲ့ခါကျတော့အေးဝအောင်အိတ်တယ်နောက်ပြီးတော့လိုအပ်တဲ့စစ်တွင်နဲ့ပတ်သက်တဲ့ကျွမ်းကျင်မှုတွေရရှိဖို့အတွက်ကိုကျွန်တော်ဒီမှာကျွန်တော်တို့ရွာမှာကကစားသမားမြမလက်ရွေးစင်တယောက်ရှိတယ်နောက်ထပ်ကာကွယ်ရေးလက်ရွေးစင်တယောက်ရှိတယ်နောက်ကျွန်တော်အိမ်မှာကကျွန်တော်အမျိုးသမီးသူကအမျိုးသမီးလည်းရွေးစဉ်သူ့အမလည်းအမျိုးသမီးလည်းရွေးစဉ်သူတို့တွေနဲ့လေ့ကျင့်ကစားပါတယ်နောက် online မှာလာတဲ့အဲကမ္ဘာအကောင်းဆုံးဆိုတဲ့ပွဲတွေပေါ့အဲ့ဒါတွေကိုကျွန်တော်လေ့လာပါတယ်အဲအဲ့လိုမျိုးလေ့ကျင့်ခဲ့ပါတယ်ဗျဒီတိုင်ပွဲမှာ champion ဆုကိုစုဖွဲ့နိုင်ခဲ့ပြီးတော့ကမ္ဘာအလယ်မှာမြန်မာကုံကိုဆောင်နိုင်ခဲ့တဲ့အချိန်မှာပေါ့နော်အကိုခံစားရတဲ့ခံစားချက်လေးကိုသိချင်ပါတယ်ရှင်သူကစစ်တွင်ကစားတာလည်းအကစားလုပ်တာလည်းအဲ့ဒီပြိုင်ပွဲကစားတဲ့အချိန်မှာဒီပျော်နေတာတို့စိတ်လှုပ်ရှားနေတာတို့ရင်ခုန်နေတာတို့စိတ်ညစ်နေတာတို့အဲ့ဒါတွေဖြစ်လို့ရှိရင်ကျွန်တော်တို့ကပုံမှန်အဲ့အစားပြက်တယ်ဗျကစားတဲ့အခါမှာအေးအေးမွားလို့ရှိရင်ကျွန်တော်အများကြီးထိခိုက်တယ်ထိခိုက်တဲ့အခါကျတော့ကျွန်တော်အဲ့ဒီပျော်ရွှင်ခြင်းတွေအဲ့ဒီဟိုဘောစိတ်ညစ်ခြင်းတွေတတ်နိုင်တယ်မြတ်မေ့ထားလိုက်မေ့ထားပြီးတော့ကျွန်တော်အဲ့လိုကစားနောက်ဆုံးပွဲကတော်တော်လေးခက်ခဲကစားကျွန်တော်တို့ပြိုင်ပွဲအနိုင်ရှုံးကကျွန်တော်ကတစ်ဖက်ကစားသမားကိုကျွန်တော်နိုင်အောင်ကစားနိုင်နိုင်တယ်နောက်ပြီးတော့တစ်ဖက်ကကစားသမားသူ့ကိုပေးထားတဲ့ကစားဖို့အချိန်ပေါ့ကုံဆုံးသွားလို့ရှိရင်ကျွန်တော်နိုင်တယ်အဲ့တော့ကျွန်တော်ပြိုင်ပွဲအိန္ဒိယကစားသမားအချိန်ကုံကကျွန်တော်နိုင်နိုင်တဲ့အခါမှာပျော်လိုက်တယ်ပြောမယ်ပါနဲ့အကုန်လုံးပြီးဆုံးသွားပြီဆိုတော့လုံးဝပော့ပြီးတော့ပျော်ထွက်သွားတော့ပေါ့နော်အဲ့လိုပုံစံမျိုးဒါကပျော်သွားပါပြီဟုတ်ကဲ့
โอเคอะกูดีโลกบ้าเลยอ่ะนี่ปิ๊อบ่เนาะแชมเปี้ยนสู้อยู่ปิ๊อเมม่าปิ๊อเปลี่ยนละได้อาคามาบ่ลายောက်จูซูได้อาคามาอะกูมีตาซูว่าลืนบ่เนาะเจนเนจูได้หลูใต้ไม่ชิวโลตีอ่ะเรไอ้หลูตะเด็นถั่วละได้อาคามาแล้วบ่เนาะเวฟแฟนตันนี่อายายถั่วปอละเกเรไอ้บ่มาอะกูขันษาเจนลีตีฉิมมาละရှင်ดีโลเปียลาจูได้อาคามาจนมีตาซูเยจนเมษวยชูเยนาวพี่รอเมม่าနိုင်ငံซิตุยอภเจ้าว่ายงอภเหมูกูမျိုးซอมเมเอตูรุริลาจูจาเลยเปียဒီ online မှာပြန်နေတဲ့ပုံလေးကကျွန်တော် hand carry လေးဆွဲပြီးတော့တယောက်တည်းအဲကိုချောင်းချောင်းနဲ့ထွက်လာတဲ့ပုံလေးအဲ့ဒါလည်းကိုမျိုးတော်မြေရိုက်ပြီးတာပဲအဓိကကျွန်တော်နဲ့ကျွန်တော်မိသားစုကျွန်တော်မိန်းမကျွန်တော်သမီးပေါ့ဒီပုံလေးကိုပဲသူကအဓိကရိုက်တာဆိုတော့ကျွန်တဲ့လူတွေပုံမှာမပါဘူးအဲ့တော့လူတွေကတော့ဟိုအားမလို့အားမရဖြစ်တဲ့လူတွေကြတော့လေဒီပုံလေးတွေကြည့်ပြီးစိတ်မကောင်းဖြစ်ကြတာပေါ့ဗျာအဲဖြစ်တဲ့ခါကျတော့အဲ့လိုလေးတွေဟိုပြောကြဆိုကြတာလေးရှိတာပေါ့အခုအနေနဲ့ကိုဝင်းထွန်းကဘယ်တက်ရွေရနေစားပြီးရောပေါ့နော်ဒီစစ်တူရင်အားကစားနေကိုစိတ်ဝင်စားခဲ့ရဆိုတော့သိချင်ပါရှင့်ဟောပေါ့9နှစ်6နှစ်သားလောက်တည်းကကစားတတ်တာဗျကျွန်တော်အဖေကဟင်းသားခံရလေယူစင်ကျွန်တော်အမေကတက္ကသိုလ်ကျောင်းသူဘဝတော့သူဆုတွေပါရဘူးတယ်ကစားနီးကိုတင်ပေးတာကျွန်တော်အမေကတင်ပေးတာအဲ့တော့ကျွန်တော်ကအမူလာနန်းလောက်တည်းကကျွန်တော်ကစားတတ်ခဲ့တာဗျအခုပေါ့နော်ဒီလိုမျိုးကမ္ဘာအဆင့်စစ်တူရင်ချန်ပီယံဖြစ်လာခဲ့ပြီဆိုတော့အကိုဒေတာအတွက်ဘလိုမျိုးပြန်လုပ်ပေးဖို့အစီအစဉ်ရှိလဲရှင်ဟိုကိုကကိုကကြတော့ကိုဆွမ်းတလောက်ပေါ့နော်ဒီကျွန်တော်တို့ရွာပေါ့အခုလက်ရှိနေတာကျွန်တော်လှဲကူးမြို့နဲ့ဇေကွင်းကြီးရွာနေတယ်ပေါ့နေတဲ့ခါကျကျွန်တော်တို့ရွာကအကြောင်းနေမှာကျွန်တော်ကလေးတွေကိုမိရာတီကျောင်းပေးရပေါ့အဲ့လိုမျိုးတင်ပေးဖို့အစီအစဉ်ရှိပါတယ်နောက်လှဲကူးမှလည်းပဲမိရာတီကျောင်းပေးရကလေးတွေကိုကျောင်းသားတွေကိုတင်ပေးဖို့စိတ်ကူးရှိပါတယ်ဗျအဓိကလူငယ်တွေကိုစစ်တူရင်ငယ်ရွယ်တဲ့လူငယ်လေးတွေចောင်းသားလေးတွေကိုစစ်တူရင်ကိုစိတ်ဝင်စားလာအောင်တင် जा ပေးနိုင်မှသာဒီစစ်တူရင်ဆိုတဲ့အားကစားကပို့ပြီးတော့တိုးတက်ဖွံ့ဖြိုးလာမှာဖြစ်ပါလေဗျစစ်တူရင်အားကစားနည်းကိုဒီထက်ပို့ပြီးတော့ကြည်ကြဲပြန်ပြန်သိလာအောင်လို့ကိုယ်အနေနဲ့ဘာတွေဆောင်ရွက်ပေးစေချင်တာမျိုးရှိလဲရှင်ပြန်ခွဲတွေများများလုပ်ဖို့လိုတယ်ဗျသူများနိုင်ငံတွေမှာဆိုရင်ကျွန်တော်ထင်တယ်ကတပတ်ကိုတပွဲနှုံလောက်တော့လှုပ်လာမသိဘူးသူအတန်းလိုက်အတန်းလိုက်ပေါ့နော်ပြန်ခွဲတွေတပုတ်တပွဲနှုံလုံးလုပ်တဲ့သဘောရှိတယ်ဗျာဟိုအိန္ဒိယကလေးတွေနဲ့ကျွန်တော်အဲ့ပြန်ဝင်မှာတွေ့တော့သူတို့တွေနဲ့စကားပြောပြတဲ့ခါကျတော့သူတို့ရှိမှပြန်ဝဲကတပုတ်တပွဲနှုံလုံးရှိတယ်သူတို့နိုင်ငံလူကြီးများလို့ကစားသမားဥကြီးများတယ်ဆိုတာထက်ကိုသူတို့ကဟိုကျွန်တော်တို့ဟိုလူပေါ်ချိန်ညှိလိုက်လို့ရှိရင်သူတို့ကကြဲကြဲပြန့်ပြန့်ပူပြီးအများကြီးလုပ်တဲ့သဘောရှိတယ်ဗျာအဲ့ခါကျတော့ပြန်ဝဲတွေဒီမှာလည်းများများဆားလုပ်ဖို့လိုပါတယ်နောက်ចောင်းသားလေးတွေအဲ့ရွယ်တွေကစစ်တူရင်ဆိုတဲ့စစ်တူရင်အားကစားနည်းကိုတင် जा ပေးဖို့လိုပါတယ်ဗျာโอเคဟိုအကိုပြိုင်ပွဲတော့ပြိုင်ဖြစ်တဲ့အခါမှာပေါ့နော်ဒီစစ်တူရင်အဖွဲချုပ်ကနေရောအကာကနေရောထောက်ပံ့ပေးမှုရှိလားရှင်ရှိပါတယ်ဗျကျွန်တော်တို့သွားတဲ့အခါမှာကျွန်တော်မြန်မာနိုင်ငံစစ်တူရင်အဖွဲချုပ်ကနေကုန်ကြခံပြီးကျွန်တော်တို့ညီမလေးစဉ်နှစ်ယောက်စီတူရဲ့ကျွန်တော်နှစ်ယောက်ကိုဆေလွတ်တယ်ဆေလွတ်တဲ့အခါမှာကျွန်တော်တို့ကစစ်မှိုင်းနဲ့အကားသားဝင်ကြီးဌာနကိုကျွန်တော်တို့တရားဝင်စာတင်ပြီးမှကျွန်တော်တို့သွားရောက်ရှင်ပြန်ခဲ့ဖြစ်ခဲ့တာဗျဟိုစစ်တူရင်ပြည်အကားသားနေရောပေါ့နော်ဝါသနာပါကြတဲ့လူငယ်တွေအတွက်အကိုအနေနဲ့စကားလက်ဆောင်လေးပြောပြပါအောင်ရှင်ကျွန်တော်ကတော့ဒီចောင်းသားလူငယ်လေးတွေကိုကျွန်တော်ကကစားစေချင်တယ်ဗျဒီမှာကဒီဟာကိုအာဂဒာနီကိုလူစိတ်ဝင်စားမှုနေတယ်ဒီအာဂဒာနီရဲ့ ਨੇ ပတ်သက်တဲ့ကောင်းကျိုးလေးတွေကိုလူတိနေတယ်ဗျလူတိနေကျွန်တော်ကအဲ့ဒါလေးတွေပြောပြချင်တယ်ပြောပြချင်တယ်ဆိုတာကဒီအုံနောက်တစ်ခုလေး ਨੇ တုံးပြီးတော့ဟိုကစားသမားကောင်းတယောက်ဖြစ်အောင်လုပ်လို့မရပါဘူးတကယ်တမ်းကစားတဲ့အခါမှာကြာလို့ရှိရင်သူကပြိုင်ပွဲကတပွဲတပွဲကို9နိုင်6နိုင်ကြာတယ်အဲ့ကြာတဲ့အချိန်တွေမှာကျွန်တော်တို့ကဒီအနေထားတွေကသူကကျွန်တော်တခါရွှေ့တယ်အနေထားတမျိုးပြောင်းတယ်တစ်ဖက်ကကစားသမားအဲ့ဒီပြောင်းနေတဲ့အနေထားပေါ်မှာကြည်ပြီးတော့တခါသူကပြန်ပြီးစဉ်းစားပြီးမှန်မှန်ကန်ကန်ပြန်ဖြည့်ရှင်းရတယ်ဗျနောက်တခါကျွန်တော်ကပြန်ပြီးတော့သူကပြန်ဖြည့်ရှင်းတဲ့ဟာပေါ်မူဒီကျွန်တော်ကတစ်လှည့်ပြန်ပြီးအဲ့လိုမျိုးပြောင်းနေသွားတဲ့အနေထားပေါ်မူဒီကျွန်တော်ကတခါပြန်ပြီးစဉ်းစားတယ်မှန်မှန်ကန်ကန်ပြန်ဖြည့်ရှင်းရတယ်အဲ့9နိုင်6နိုင်လောက်အတွင်းမှာပုံစံတွေကတော့ရှောက်အမျိုးစုံပြောင်းလဲနေတာအဲ့ဒီဟာကိုကျွန်တော်တို့ကမှန်မှန်ကန်ကန်ပြန်ဖြည့်ရှင်းနိုင်ဖို့အတွက်ကအဲ့လောက်အချိန်ကြာကြီးအတွင်းမှာအဲ့လိုစဉ်းစားပြီးဖြည့်ရှင်းနိုင်မှုတော့ကခန္ဓာကိုယ်ကကျန်းမာတန်ဆွမ်းမှုစိတ်ပန်းဆိုင်ရာကြံ့ခိုင်မှုတွေကလိုပါလေဗျ။နောက်လူငယ်တွေကလေးတွေဒီလိုမျိုးစစ်တူရင်အားကစားကိုကစားခြင်းအားဖြင့်ကြွက်သားတွေရဗျာဥမာဟိုကြွက်သားတွေရပုံမှန်လေ့ကျင့်ကလို့လို့ရှင်ကြွက်သားတွေကတန်မာလာတယ်ဗျ။အုံနောက်ကလည်းပဲဒီလိုပုံမှန်မှတ်သားနေမယ်ကြက်မှတ်နေမယ်ဆိုတော့အုံနောက်ကလည်းပို့ပြီးတော့မှတ်ဉာဏ်တွေပိုကောင်းလာပါလေဗျ။စဉ်းစားနေတဲ့အလုပ်ကိုလည်းကျွန်တော်အားကစားနေရစဉ်းစားရတဲ့အလုပ်လုပ်ရတာဖြစ်တဲ့အတွက်ဒီလေ့ကျင့်လုပ်ပြီးသားဖြစ်တော့ရွယ်တူချင်းတွေမှာသူကပို့ပြီးတော့စဉ်းစားတတ်စေပါလေဗျပို့ပြီးတော့မှတ်ဉာဏ်ကောင်းစေပါလေဗျ
โอเคอะคูโลพี่จาไปด้วยกวนท้องเจซุมายติมาရှင်โอเคจนเราเลยเจซุติมาเลยครับโอเคအခုမေးမြန်းခဲ့တာတော့ကမ္ဘာလယ်မှာမြန်မာခုံကိုဆောင်နိုင်ခဲ့တဲ့ကမ္ဘာပျော်တမ်းစစ်တူရင်ချန်ပီယံကိုဝင်းထွန်းမဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရှင်ကျေးဇူးပါ